အားလုံးမင်္ဂလာပါနော်လင်းမန်းချန်နယ်ကနေကြိုဆိုပါရစေဒီကနေ့ကျွန်တော်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့မြင်းခွာရွက်ရဲ့အကျိုးအာနိသင်15မျိုးအကြောင်းပဲဖြစ်ပါတယ်အစာလက်စေးစေးလက်အစာဆိုသလိုလူတိုင်းသိရှိပြီးသားဖြစ်တဲ့မြင်းခွာရွက်ဆိုရင်လဲစေးဘက်ဝင်အစာအစာတစ်မျိုးလည်းဖြစ်ပါတယ်မြင်းခွာရွက်ဆိုရင်မြင်းခွာရွက်ရိုးရိုးအညာမြင်းခွာရွက်စေးမြင်းခွာရွက်ဆိုပြီးအမျိုးအစား5မျိုးလောက်ရှိတယ်လို့သိရှိရပါတယ်ကျွန်တော်တို့စားသုံးနေကြမြင်းခွာရွက်ဆိုရင်တို့စားခြင်းတုပ်စားခြင်းဟင်းရည်တောက်ခြင်းအစိမ်းလိုက်ကြိတ်ပြီးဖြိုရည်လို့တောက်ခြင်းစသဖြင့်ပုံသဏ္ဍာန်မျိုးစုံနဲ့စားသုံးကြပါတယ်မြင်းခွာရွက်ကိုတလားတတိမပြတ်မကွက်စားသုံးပေးလို့ရှိရင်အရောင်စင်းသွေးသားကောင်းစီပြီးကျန်းမာဝါဖြူလာစီပြီးတော့6လလောက်စားသုံးပေးမယ်ဆိုလို့ရှိရင်ကိုတွင်းယောဂပျောက်ကင်ပြီးခွန်အားတိုးစီတယ်လို့ရေးသားပြောဆိုကြပါတယ်ဒါဆိုရင်တော့ကျွန်တော်တို့မြင်းခွာရွက်ရဲ့အကျိုးအာနိသင်အကြောင်းကိုလေ့လာကြည့်လိုက်အောင်နံပါတ်1မှတ်ဉာဏ်တိုးတက်စေခြင်းမြင်းခွာရွက်ဆိုရင်အုံနောက်မှတ်ဉာဏ်အတွက်မရှိမဖြစ်လိုအပ်တဲ့အစားအစာတစ်မျိုးဖြစ်ပါတယ်အုံနောက်ထက်ကအောက်ဆီဂျင်ဓာတ်တို့ပစ္စည်းတွေကိုဖွင့်ဖြူလာစေပြီးမှတ်ဉာဏ်တွေကိုတိုးတက်စေနိုင်ပါတယ်နံပါတ်2စိတ်ဖိစီးမှုကိုတိုက်ဖျက်ပေးနိုင်ခြင်းမြင်းခွာရွက်ဆိုရင်စိတ်ဖိစီးမှုကိုဖြစ်ပေါ်စေတဲ့ဟော်မုန်းထုတ်လုပ်ခြင်းကိုရော့ကျစေနိုင်တာကြောင့်နေ့စဉ်လူနေမှုဘဝမှာခံစားရတဲ့စိတ်ဖိစီးမှုတွေကိုတိုက်ဖျက်ပေးနိုင်ပါတယ်နံပါတ်3သွေးလက်ပတ်မှုအားကောင်းစေခြင်းမြင်းခွာရွက်ဆိုရင်မျိုးရိုးဗီဇာအရပြဿနာတွေနဲ့သွေးလက်ပတ်မှုဆိုင်ရာလှုပ်ဆောင်ချက်တွေကိုကူညီပေးနိုင်ပြီးတော့သွေးကြောတွေနဲ့သွေးလက်ပတ်မှုစနစ်ကိုအားကောင်းစေပါတယ်နံပါတ်4အာယုံကြောဆိုင်ရာယောဂများကိုကာကွယ်ပေးနိုင်ခြင်းမြင်းခွာရွက်ဆိုရင်အိပ်စက်ခြင်းမမှန်ခြင်းကဲ့သို့အာယုံကြောစနစ်ကမကမဖြစ်ခြင်းကိုတတ်တာစေနိုင်ပြီးအယုံကြောဆိုင်ရာယောဂတွေကိုလည်းတတ်တာစေနိုင်ပါတယ်နံပါတ်5အဆင်မြင့်နာကျင်မှုကိုတတ်တာစေခြင်းမြင်းခွာရရဆိုရင်အဆင်ရောက်ယောဂအတွက်စေတမျိုးဖြစ်ပါတယ်လိလတွေးရှိချက်တွေအရမြင်းခွာရမှာရောင်ရမ်းမှုကိုတတ်တာစေတဲ့ဓာတ်တွေပါဝင်တာကြောင့်မြင်းခွာရစားသုံးခြင်းကအဆင်မြင့်ရောင်ရမ်းခြင်းတွေကိုတတ်တာစေနိုင်တယ်လို့ဆိုပါတယ်မြင်းခွာရကအယိုးနုတွေနဲ့အယိုးတွေတိုက်စားခံရပြီးအယိုးပါခြင်းအန္တရာယ်ကိုလည်းလျှော့ချပေးနိုင်ပါတယ်နံပါတ်6သွေးတွင်းတကြားဓာတ်ကိုထိညှိပေးခြင်းမြင်းခွာရဆိုရင်သွေးဓာတ်ကတကြားဓာတ်ကိုထိညှိပေးနိုင်တာကြောင့်စီးကျို့သမားတွေအတွက်အထူးသစ်တော်တဲ့အစားအစာတစ်မျိုးလည်းဖြစ်ပါတယ်နံပါတ်9အနာကျက်အမြန်စီခြင်းမြင်းခွာရဆိုရင်ခလေးတွေမှာမတော်တဆဖြစ်တဲ့အနာတရမျိုးတွေကိုအနာကျက်အမြန်စီပါတယ်မြင်းခွာရကိုစားသုံးတဲ့အခါကုခန့်အားကောင်းစေပြီးဦးစက်မှုကိုတိုက်ဖျက်ပေးနိုင်ပါတယ်ဒါအပြင်ရုတ်တရက်ထိခိုက်ရှာနာဖြစ်တာထိခိုက်မိပြီးရောင်ရမ်းတာရဲ့အတွက်လည်းမြင်းခွာရက်ကိုကြိတ်ပြီးလိမ့်ပေးနိုင်ပါတယ်နံပါတ်8အရေပြားဆိုင်ရာကျန်းမာရေးအတွက်ကောင်းမွန်စေခြင်းအရေပြားယောဂများအတွက်မြင်းခွာရက်အရေကိုတုံ့လင်းပေးခြင်းဖြင့်တတ်တာပျောက်ကင်းစေနိုင်ပါတယ်အိုမင်းရေရောခြင်းကြောင့်အသားရည်ပျက်စီးခြင်းနဲ့အရေးကြောင်းတွေကိုလည်းတတ်တာစေနိုင်ပါတယ်နံပါတ်9စီးရွှင်စေခြင်းမြင်းခွာရက်ကိုအရေညှင့်ပြီးတကြားပြားရည်တို့နဲ့ရောဆက်ပြီးတောက်တုံပေးမယ်ဆိုလို့ရှိရင်စီးရှင်စွေပြီးတော့စီးပူတာစီးကျင်တာစီးအောက်တာတွေနဲ့သွေးဝမ်းသွားခြင်းကိုလည်းတတ်တာပျောက်ကင်းစေနိုင်ပါတယ်နံပါတ်10ချောင်းဆိုးရင်ကျက်ခြင်းကိုတတ်တာစေခြင်းကလေးငယ်တွေအေးအေးမိလို့ချောင်းဆိုးရင်ကျက်တာဖုန်တွေရှူမိလို့ချောင်းချောင်းဆိုးတာတွေအတွက်လည်းမြင်းခော်ရက်ကိုအရင်ညှစ်ပြီးလက်ဖက်စာစွန်းတစ်စွန်းခက်ကိုတိုက်ပေးလို့ရှိရင်တတ်တာပျောက်ကင်းစေနိုင်ပါတယ်နံပါတ်11သွေးတို့ယောဂကိုတတ်တာစေနိုင်ခြင်းမြင်းခွာရက်ကိုအချောက်လန်ပြီးအရွက်ချောက်ကိုယူနေချမ်းထက်လက်ဖက်ချောက်ကတ်တယ်လို့ခတ်တော့ပြီးလို့ရှိရင်သွေးတို့ယောဂကိုတတ်တာစေနိုင်ပါတယ်နံပါတ်12ခွန်အားတိုးစီခြင်းမြင်းခွာရက်ကိုအရင်ညှစ်ပြီးတကြားပြားရည်တို့နဲ့ရောဆက်ကနေ့စဉ်တောက်တုံပေးမယ်ဆိုလို့ရှိရင်ခွန်အားကိုတိုးစေနိုင်ပါတယ်နံပါတ်13စပင်ကိုနှမောင်တန်ဆွမ်းစီခြင်းမြင်းခွာရက်ကိုနေ့စဉ်စားသုံးပေးခြင်းအဖြစ်ဖြူနေတဲ့သပင်ကိုပြန်လည်နှက်မှောင်လာစေတယ်လို့လည်းသိရှိရပါတယ်။နံပါတ်14မျက်စိနာခြင်းကိုပျောက်ကင်းစေခြင်းမြင်းခွာရက်အစိမ်းကိုကြိတ်ပြီးအဝတ်ပါပါမှထဲကမျက်စိပေါ်တွင်အုံပေးခြင်းသို့မဟုတ်အရင်ညှစ်ပြီးမျက်စိတွင်ခတ်ပေးခြင်းဖြင့်ပြင်းထန်စွာမျက်စိနာခြင်းမျက်စိကျဉ်ခြင်းများကိုပျောက်ကင်းစေတယ်လို့သိရှိရပါတယ်။ဒါအပြင်မြင်းခွာရက်ကိုပုံမှန်စားသုံးပေးမယ်ဆိုလို့ရှိရင်မျက်စိကျန်းမာရေးအတွက်ကောင်းမွန်စေတယ်လို့သိရှိရပါတယ်
ำมาสังอาเนี่ยใช้ส่วนไอ้เบี้ยวสิจิมีข้อเยอะกูยี่เทมาชาวเขมีอำเภอเจก้าปีอื่นเนี่ยสาดูย้อนสบีเนี่ยไอ้ยาวินเชมาสาดงบิลูสิเนี่ยใช้ส่วนไอ้เบี้ยวสิไหนเนี่ยรู้ที่เสียว่าเลยที่นี่จะน้องเมียวไปดูรักกันหรอมีข้อเยอะเยอะจูอันนี้เต็มสังอาเมียวจังมาพิบาร์เลย